အနန္တတကုရှင်ဖရာသခင်ဤနှုတ်ကပတ်တော်များကိုဖဲ့ယွပြခြင်းများဤစာညွန့်ပေါင်အတူမရှိဖရာသခင်ကိုတော်တိုင်းတဲ့ဖရာသခင်ဤအခွင့်အာဏာတဲ့အရာအလုံးနဲ့သက်ရှိတတဝါအလုံးအပေါ်တွင်ဖရာသခင်ထိမ့်ချုပ်ခြင်းနဲ့အုပ်ဆိုးခြင်းအချက်ကဖန်ဆင်းရှင်ဤစစ်မှန်သည့်ဩဇာအာဏာတည်ရှိမှုကိုဖော်ပြသည်အလားတူပင်ယောဘကိုယေဟောဝါဤကောင်းချီးပေးခြင်းကိုယောဘဝိတ္ထုတွင်မှတ်တမ်းတင်ထားသည်ဖရာသခင်ကယောဘကိုအဘယ်အရာများချပေးသနာသနည်းထို့သောသူသည်သိုးတထောင်လေးတောင်ကလတ်အုပ်၆ထောင်နှင့်နွားရှင်းတထောင်နှင့်မြီးမတထောင်တို့ကိုရခဲ့သောကြောင့်ယေဟောဝါသည်ယောဘ၏အစအအုပ်ထက်နောက်ပိုင်းအဆုံးသက်ကိုတာ၍ကောင်းချီးပေးတော်မူလေသည်ယောဘ42:12လူသား၏အမြင်မှကြည်လျင်ယောဘကိုပေးသည့်အရာများကအဘယ်အရာများနည်းဤအရာတို့သည်လူသား၏စီးစိမ်များလောဤစီးစိမ်များနှင့်ယောဘသည်ထိုခေတ်ကာလတွင်အလွန်ချမ်းသာခဲ့သလားဤကဲ့သို့သောစည်းစိမ်များကိုသူမြည်တို့ရရှိခဲ့သည်နီသူအဘဲကြောင့်ချမ်းသာသွားခြင်းဖြစ်သည်နီဖရာသခင်ဤကောင်းချီးပေးခြင်းကြောင့်ထိုအရာများကိုယောဘပိုင်ဆိုင်လာခဲ့သည်ဆိုခြင်းမှာပြောเสียရမလိုပေယောဘကဤစည်းစိမ်များကိုမြည်တို့မြင်သည်ဖရာသခင်ဤကောင်းကြီးကိုမြည်တို့ခံယူသည်ဆိုခြင်းကဤတွင်ဆွေးနွေးမည့်အရာမဟုတ်ပေ။ဖရာသခင်ဤကောင်းကြီးများနှင့်ပတ်သက်လာပါကလူအလုံးကဖရာသခင်ဤကောင်းကြီးကိုခံရရန်နေရောညပါတောင်းတကြသည်။သို့ရာတွင်လူသားကသူ့ဘဝတက်တန်းတလျှောက်တွင်စည်းစိမ်မြည်များရနိုင်သည်ဆိုသည့်အပေါ်တွင်သို့မဟုတ်ဖရာသခင်စီကကောင်းချီးရနိုင်သလားမရနိုင်သလားဆိုသည်ကိုထိမ့်ချုပ်၍မရပေဤသည်မှာညှင်းပယ်၍မရသည့်အချက်ဖြစ်သည်ဖရာသခင်သည်လူသားတို့ကောင်းချီးမင်္ဂလာရရှိရန်မြည်သည့်စည်းစိမ်မဆိုလူသားအပေါ်ကိုချပေးတနာယံတကိုးနှင့်ဩဇာအာဏာတို့ရှိသည်တို့ရာတွင်ဖရာသခင်ဤကောင်းကြီးများတွင်အခြေခံစည်းမျဉ်းတစ်ခုရှိသည်ညီသည့်လူမျိုးကိုဖရာသခင်ကောင်းကြီးပေးသည်သူကြိုက်နှစ်သက်သည့်လူများပင်ဖြစ်သည်အာဗြာဟံနှင့်ယောဘတို့နှစ်ဦးလုံးကိုဖရာသခင်ကကောင်းကြီးပေးခဲ့သည်တို့ရာတွင်သူတို့ရရှိသည့်ကောင်းကြီးများကမတူပေဖရာသခင်ကအာဗြာဟံကိုတဲများကျင်များကဲ့သို့မြားပြသည့်မျိုးဆက်များနှင့်ကောင်းကြီးပေးခဲ့သည်ဖရာသခင်ကအာဗြာဟံကိုကောင်းကြီးပေးသည့်အခါတွင်လူတဦး၏မျိုးဆက်များကိုလူမျိုးတစ်မျိုးကိုအင်အားကြီးမှပြီးကြွယ်ဝစေခဲ့သည်ဤနေရာတွင်အရာအလုံးနှင့်သက်ရှိတတ္တဝါကြားတဲ့တွင်ဖရာသခင်ဤဇီဝအသက်ကိုရှူခဲ့သည့်လူသားမျိုးနွယ်ကိုဖရာသခင်ဤဩဇာအာဏာကအုပ်ဆိုးသည်ဖရာသခင်ဤဩဇာအာဏာဤအုပ်ဆိုးမှုအောက်တွင်ဤလူသားမျိုးနွယ်သည်ဖရာသခင်သတ်မှတ်ထားသည့်နေပယ်အတွင်တွင်
ဖယားသခင်သတ်မှတ်ထားသည့်မျက်နှုံးနှင့်မျိုးပွားပြီးတည်ရှိကြသည်အထူးသဖြင့်ဤလူမျိုးစု၏တက်ဆွမ်းနိုင်မှုကျယ်ပြန့်သည့်နှုံးနှင့်တက်တန်းစသည်တို့အားလုံးသည်ဖယားသခင်၏စီစဉ်မှုအစိတ်အပိုင်းများဖြစ်ပြီးဤအရာအားလုံး၏အခြေခံသဘောတရားများသည်ဖယားသခင်ကအာဗြာဟံအပေါ်ကိုပြုခဲ့သည့်ဂတိအပေါ်တွင်အားလုံးအခြေခံထားသည်တနည်းအားဖြင့်အခြေအနေတို့နှင့်မသက်ဆိုင်ပဲဖယားသခင်၏ဂတိများသည်နှောင့်နှေးနေခြင်းမရှိဘဲဖယားသခင်၏ဩဇာအာဏာ၏ဆောင်းမမှုအောက်တွင်အမှန်တကယ်ဖြစ်ပေါ်လာသည်အာဗြာဟံအပေါ်ဖယားသခင်ထားရှိခဲ့သည့်ဂတိတွင်ကဘာကြီး၏အုံကြွမှုအသက်အရွယ်လူသားမျိုးနွယ်မှခံစားကြရသည့်ကပ်ဘေးများမြည်တို့ပင်ဖြစ်နေစေကမူအာဗြာဟံ၏မျိုးဆက်များသည်ပြတ်တုံးမှုအန္တရာယ်ကိုရင်ဆိုင်ရမည်မဟုတ်ပေသူတို့ဤလူမျိုးသည်မျိုးတုံးသွားမည်မဟုတ်ပေတို့ရာတွင်ယောဘအပေါ်ဖယားသခင်ဤကောင်းကြည်သည်သူကိုအလွန်အမင်းချမ်းသာသွားစေခဲ့သည်ဖယားသခင်သူကိုပေးသည့်အရာကသက်ရှိအုပ်စုများအသက်ရှူနေကြသည်တတဝါများသူတို့ဤအရေးအတွက်သူတို့ဤမျိုးပွားမှုနှုံးရှင်သန်ရက်တည်နိုင်သည့်နှုံးသူတို့အပေါ်တွင်ရှိသည့်အစီပမာဏနှင့်ပတ်သက်သည့်အသေးစိတ်အချက်အလက်များကိုလည်းဖယားသခင်ကထိန်ချုပ်သည်ဤသက်ရှိတတဝါများသည်စကားပြောနိုင်စွမ်းမရှိတော်လဲသူတို့သည်လည်းဖန်ဆင်းရှင်၏စီစဉ်မှု၏တစိတ်တစ်ပိုင်းသာဖြစ်သည်ဖယားသခင်၏အစီအစဉ်များနောက်ွယ်မှအခြေခံသဘောတရားသည်ယောဘကိုဖယားသခင်ဂရီပေးခဲ့သည့်ကောင်းကြီးနှင့်အညီသာဖြစ်သည်အာဗြာဟံနှင့်ယောဘကိုဖယားသခင်ပေးခဲ့သည့်ကောင်းကြီးများတဲ့တွင်ကတိပေးသည့်အရာများကမတူညီတော်လဲအရာအလုံးနှင့်သက်ရှိတတဝါတို့ကိုဖန်ဆင်းရှင်အုပ်ချုပ်သည့်ဩဇာအာဏာကအတူတူပင်ဖြစ်သည်ဖယားသခင်၏ဩဇာအာဏာနှင့်တကူ၏အသေးစိတ်တိုင်းသည်အာဗြာဟံနှင့်ယောဘအပေါ်ခြားပေးခဲ့သည့်သူ၏မတူညီသည့်ဂတိများနှင့်ကောင်းချီးများတွင်ဖော်ပြခြင်းခံရပြီးဖယားသခင်၏ဩဇာအာဏာသည်လူသား၏ကြံစီတွေးတောမှုထက်အင်မတန်သာလွန်သည်ကိုလူသားတို့ကိုနောက်တစ်ခါပြသည်ဤအသေးစိတ်အချက်အလက်များကလူသားတို့သည်ဖယားသခင်၏ဩဇာအာဏာကိုတိလိုပါကဖယားသခင်ဤနှုတ်ကပတ်တော်ရမတဆင်ဖယားသခင်ဤလှုပ်ဆောင်ချက်များကိုတွေ့ကြုံခြင်းမှတဆင်သာတိနိုင်သည်ကိုလူသားတို့ကိုနောက်တစ်ချိန်ထပ်ပြောသည်အရာအလုံးအပေါ်ဖယားသခင်ဤအချုပ်အချာဤဩဇာအာဏာသည်လူသားတို့ကိုအချက်တစ်ချက်အားမြင်စေသည်တဖန်ဖယားသခင်ကအလင်းဖြစ်စေဟုအမိန်တော်ရှိ၍အလင်းဖြစ်လေ၏မိုးမျက်နှာချက်ဖြစ်စေဟုအမိန်တော်ရှိ၍မိုးမျက်နှာချက်ဖြစ်စေ၏ကုန်းပေါ်စေဟုအမိန်တော်ရှိသည့်အတိုင်းကုန်းပေါ်လာလေ၏ဟူသည့်နှုတ်ကပတ်တော်များထဲတွင်သာဖယားသခင်၏ဩဇာအာဏာသည်တယုတ်ထင်နေခြင်းမဟုတ်ပေအလင်းကိုဆက်လက်ဖြစ်ပေါ်ရန်သူပြုလုပ်ပုံမိုးမျက်နှာချက်ပျောက်ွယ်မသွားအောင်သူကာကွယ်ပုံကုန်းမြေကိုရေနှင့်တ
ထာဝရကွဲနေအောင်ပြုလုပ်ပုံအလင်းမိုးမျက်နှာချက်ကုန်းမြေအစာရှိသည့်ဖန်ဆင်းခံများကိုသူအုပ်ချုပ်ပုံနှင့်စီမံခံခွဲပုံအသေးစိတ်တို့တွင်လည်းတယုတ်ထင်နေသည်ထို့အပြင်ဖျားသခင်ဤလူသားမျိုးနွယ်အပေါ်ကောင်းချီးပေးခြင်းတွင်သင်တို့မြည်သည့်အရာကိုမြင်သေးသနည်းတိတ်တာထင်ရှားစွာပဲဖယားသခင်သည်အာဗြာဟံနှင့်ယောဘတို့ကိုကောင်းချီးပေးပြီးနောက်ဖယားသခင်ဤခြေလမ်းများကရက်တက်မသွားပေသူဤဩဇာအာဏာကိုအသုံးချရန်စတင်ယုံသာရှိသေးသည့်အတွက်ဖြစ်သည်သူဤနှုတ်ကပတ်တော်တစ်လုံးစီတိုင်းလက်တွေ့အရှိတရားဖြစ်လာရန်သူရည်ရွယ်ခဲ့သည်သူပြောခဲ့သမျှအသေးစိတ်တစ်လုံးချင်းစီတိုင်းအမှန်ဖြစ်လာအောင်ပြုလုပ်ရန်သူရည်ရွယ်ခဲ့သည်ထို့ကြောင့်လာမည့်နှစ်များတွင်သူရည်ရွယ်ထားသည့်အရာတိုင်းကိုဆက်လက်လှူဆောင်ခဲ့သည်အဘယ်ကြောင့်ဆိုသောဖျားသခင်သည်ဩဇာအာဏာရှိပြီးလူသားအတွက်မူဖျားသခင်ကနှုတ်ကပတ်တော်သာပြောပြီးအကြောင်းအရာနဲ့ကိစ္စအလုံးပြီးမြောက်ရန်လက်တချောင်းပင့်စရာမလိုဟုညင်ရသောကြောင့်ဖြစ်သည်ဤကဲ့သို့သောတွေးတောခြင်းမျိုးသည်အလွန်ရည်ပွဲရာဖြစ်သည်သင်သည်လူသားနှင့်ဖျားသခင်တို့ဤနှုတ်ကပတ်တော်များကိုအသုံးပြု၍ဗတိန်ညင်ကိုထူထောင်ခဲ့မှုနှုတ်ကပတ်တော်များကိုအသုံးပြု၍အရာအလုံးကိုဖျားသခင်ဤပြီးမြောက်စေမှုတို့ဤတစ်ဖက်သက်အမြင်ကိုသာယူပြီးဖျားသခင်ဤဩဇာအာဏာသည်အရာအလုံးဖြစ်တည်မှုအပေါ်တွင်အုပ်ဆိုးသည်ဆိုသည့်တင်ကေတနှင့်အချက်အလက်အမျိုးမျိုးတို့ကိုမြင်တွေ့ရန်မတက်ဆွမ်းနိုင်မှာကဖျားသခင်ဤဩဇာအာဏာအပေါ်သင်ဤနားလည်မှုကအလွန်ကိုပော့ပြက်ပြီးအတိတ်ပဲမရှိပေအကယ်၍လူသားကဖျားသခင်ကိုဤကဲ့သို့ထင်မြင်မှာကလူသားဤဖျားသခင်အပေါ်တိမြင်ခြင်းသည်နောက်ဆုံးအစဉ်သို့တွန်းမောင်းခြင်းခံရပြီးလမ်းဆုံးကိုရောက်နေပြီဟုပြောရပေမည်အကြောင်းမှာလူသားထင်မြင်သည့်ဖျားသခင်သည်အမိတ်များကိုထုတ်ပေးသည့်ဆက်တစ်ခုသာဖြစ်ပြီးဩဇာအာဏာပိုင်သည့်ဖျားသခင်မဟုတ်သောကြောင့်ဖြစ်သည်အာဗြာဟံနှင့်ယောဘ၏နမူနာများမှသင်မြည်သည်ကိုမြင်သနည်းဖျားသခင်၏ဩဇာအာဏာနှင့်တကူ၏စစ်မှန်သည့်ဘက်ကိုသင်မြင်ပြီးပြီလောအာဗြာဟံနှင့်ယောဘကိုဖျားသခင်ကောင်းချီးပေးပြီးနောက်တွင်ဖျားသခင်ကသူရှိနေခဲ့သည့်နေရာတွင်မနေတကဲ့သို့ရလက်ကမြည်သို့ဖြစ်မည်နည်းဆိုသည်ကိုစောင့်နေရင်းနှင့်သူ၏သတင်းစကားပို့ဆောင်သူကိုအလုံးမလုံးစီခဲ့ပေထိုသို့ပြုမည်အစားဖျားသခင်သည်သူ၏နှုတ်ကပတ်တော်တို့ကိုမိမ့်မြွက်ပြီးသည့်နှင့်ချက်ချင်းပင်ဖျားသခင်၏ဩဇာအာဏာ၏လမ်းညွှန်မှုအောက်တွင်အရာအလုံးသည်ဖျားသခင်လှူဆောင်ရန်ရည်ရွယ်ထားသည့်အလုံးနှင့်စတင်ကိုက်ညီလာကြသည်ဖျားသခင်လိုအပ်သည့်လူများအရာဝတ္ထုများနှင့်ပစ္စည်းများကိုပြင်ဆင်ကြသည်တနည်းအားဖြင့်ဖျားသခင်ဤနှုတ်မှနှုတ်ကပတ်တော်ကိုမိမ့်မြွက်လိုက်သည်နှင့်ဖျားသခင်ဤဩဇာအာဏာသည်မြေတစ်ပြင်လုံးတွင်စတင်တက်ရောက်လာသည်အာဗြာဟံနှင့်ယောဘအပေါ်တူထားခဲ့သည့်ဂတိများပြီးမြောက်ပြီးပြည့်စုံစေရန်လမ်းကြောင်းတစ်ခုကိုသူပြင်ဆင်ပြီးသူလှူဆောင်ရန်စီစဉ်ထားသည့်အရေးကြီးသည့်အခြေအနေနှင့်အဆင့်နိုင်အတွက်
lo a ti a sha a long a dra. Then draw ti a si a sen ne. Then sen mu miago, pu lo ti. E a chain a dog a dra. Payan the candy. Tu e. That in the car po sound to miago da macabe. Tu pen sen gedi. A sha a long go ba. Kayu decide. Gain dra gedi. The knee up ye. Payan the can e.オーサーアーナーアトンピューゲディネペアトレンウェイタリンザガーポーサンドゥミアダパーウェンチェマホーペイトゥピーピーソンセイヤンシーウェイチャディアロウミアネカイニヤンアトレカイセイゲディアシャアアロンゴワカインドゥエゲディイアシャロディペアテケイオーサーアーナーゴအသုံးပြုခဲ့သည့်တည်သင့်ပုံစံများဖြစ်သည်သင်တို့၏တွေးတောချက်များတွင်အချို့ကဖျားသခင်၏ဩဇာအာဏာကိုအောက်ပါအတိုင်းနားလည်မှုရှိနိုင်သည်ဖျားသခင်ကဩဇာအာဏာရှိသည်ဖျားသခင်ကတကိုးရှိသည်ထို့ကြောင့်ဖျားသခင်ကတတရကောင်းကင်တွင်နေရန်သာလူသည်သူမဟုတ်တတ်မှတ်ထားသည့်နေရာတွင်သာနေရန်သာလူပြီးညီသည့်အလုံးမြလှုပ်ရန်မလိုအပ်ပေထို့အပြင်ဖျားသခင်၏အလုံးအလုံးကသူ့အတွေ့အဲတွင်ပြီးပြည့်စုံလိမ့်မည်အချို့ကလည်းဖျားသခင်ကအာပြာဟံကိုကောင်းချီးပေးတော်လဲဖျားသခင်ကဘာမျှလှုပ်ရန်မလို့အခဲ့ပေသူဤနှုတ်ကပတ်တော်တို့ကိုသာပြောလိုက်ယုံနဲ့သူအတွက်လုံလောက်သည်ဟုလဲယုံကြည်ကြလိမ့်မည်ဤဒီမှာဧကံအမှန်ဖြစ်ခဲ့သည့်အရာလောလုံးဝမဟုတ်ပေဖျားသခင်ကဩဇာအာဏာနဲ့တကိုးကိုပိုင်ဆိုင်တော်လဲသူဤဩဇာအာဏာကမှန်ကန်ပြီးစမန်ဒီအနှစ်မဲ့ခြင်းမဟုတ်ပေဖျားသခင်ဤဩဇာအာဏာနဲ့တကိုးဤစစ်မှန်မှုနဲ့မှန်ကန်ခြင်းသည်အရာအလုံးကိုသူဤဖန်ဆင်းခြင်းတွင်အရာအလုံးကိုထိမ့်ချုပ်လျက်လူသားမျိုးတွေကိုသူဦးဆောင်ပြီးစီမံခန့်ခွဲသည့်ဖြစ်စဉ်တွင်တပြေးပြေးနှင့်ဖွင့်ပြခြင်းခံရပြီးတယုတ်ထင်သည်လူသားမျိုးနွယ်နှင့်အရာအလုံးအပေါ်ဖျားသခင်ဤအချုပ်အခြားအာဏာဤနိလန်တိုင်းရှုထောင့်တိုင်းအသေးစိတ်အချက်အလက်တိုင်းနှင့်သူပြီးမြောက်ခဲ့သည့်လှုပ်ဆောင်ချက်အလုံးအရာအလုံးအပေါ်တွင်သူဤနားလည်ခြင်းစသည့်အချက်အလုံးသည်ဖျားသခင်ဤဩဇာအာဏာနှင့်တကိုးတို့သည်အနှစ်မဲ့သည့်စကားလုံးများမဟုတ်ပေဆိုသည်ကိုအကယ်ပင်သက်သေပြသည်သူဤဩဇာအာဏာနှင့်တကိုးတို့သည်အရာအလုံးတွင်အမြဲတမ်းထင်ရှားပြတနေပြီးဖွင့်ပြခြင်းခံရသည်ဤထင်ရှားပြတခြင်းများနှင့်ဖွင့်ပြခြင်းများသည်ဖျားသခင်၏ဩဇာအာဏာစစ်မှန်စွာတည်ရှိမှုကိုဖော်ပြနေသည်အကြောင်းမှာသူသည်သူ့လှုပ်ဆောင်ချက်များကိုဆက်လက်ပြုလုပ်ရန်အတွက်အရာအလုံးကိုအမိန်ပေးရန်အတွက်အချိန်တိုင်းတွင်အရာအလုံးကိုအုပ်ဆိုးရန်အတွက်သူ၏ဩဇာအာဏာနှင့်တကိုးကိုအသုံးပြုနေသောကြောင့်ဖြစ်သည်သူဤတကိုးနှင့်ဩဇာအာဏာကိုကောင်းကင်တမန်များအားဖြင့်သို့မဟုတ်ဖျားသခင်ဤတည်င်းစကားပို့ဆောင်သူများအားဖြင့်အစာထို၍မရနိုင်ပေအာပြာဟံနှင့်ယောဘတို့ကိုညီသည့်ကောင်းကြီးများချပေးတနာမည်ဆိုသည်ကိုဖျားသခင်ဆုံးဖြတ်ခဲ့သည်ဤအရာကဖျားသခင်အပေါ်မူတည်သည်ဖျားသခင်ဤ
တရင်စကားပို့ဆောင်သူများကအာဗြာဟံနဲ့ယောဘစီကိုကိုရိုင်းကိုကြလာရောက်ခဲ့ကြတော်လဲသူတို့ဤအပြုအမူများကဖယားသခင်ဤအမိန်အရာဖြစ်ပြီးဖယားသခင်ဤဩဇာအာဏာအောက်တွင်ဖြစ်ကဖယားသခင်ဤအချုပ်အခြားအာဏာအောက်တွင်လည်းဖြစ်သည်ဖယားသခင်ဤသတင်းစကားပို့ဆောင်သူများသည်အာဗြာဟံထံသို့လာရောက်ခဲ့ကြသည်ကိုလူသားတို့ကမြင်ရတော်လဲယေဟောဝါဖယားသခင်ကသူကိုယ်တိုင်တစ်ခုခုလှုပ်သည်ကိုတမာကျန်းစာတွင်မှတ်တမ်းတင်ထားခြင်းမတွေ့ရပေ။စင်စစ်အဖျင်းတကိုးနှင့်ဩဇာအာဏာကိုအမှန်တကယ်အသုံးပြုသူကဖယားသခင်ကိုတော်တိုင်ဖြစ်ပြီးမြည်သည့်လူသားကမျှတန်တရာရှိရန်မလိုပေ။တင်သည်ကောင်းငင်တမန်များနှင့်သတင်းစကားပို့ဆောင်သူများကကြီးမားသည့်တကိုးကိုပိုင်ဆိုင်ပြီးနမိတ်လက္ခဏာများကိုပြုလုပ်ခြင်းသို့မဟုတ်ဖယားသခင်ညွှန်ကြားသည့်အရာတချို့ပြုလုပ်ခြင်းတို့ကိုသင်မြင်ဘူးတော်လဲသူတို့၏အပြုအမူများသည်ဖယားသခင်၏ညွှန်ကြားချက်များကိုပြီးပြည့်စုံစေရန်တသက်သာဖြစ်ပြီးဖယားသခင်၏ဩဇာအာဏာကိုပြတာခြင်းမဟုတ်ပေမြည်သည့်လူသားသို့မဟုတ်အရာဝတ္ထုများအရာအလုံးကိုဖန်ဆင်းပြီးအရာအလုံးကိုအုပ်ချုပ်ရန်ဖန်ဆင်းရှင်၏ဩဇာအာဏာရှိခြင်းသို့မဟုတ်ပိုင်ဆိုင်ခြင်းမရှိပေထို့ကြောင့်မြည်သည့်လူသားသို့မဟုတ်အရာဝတ္ထုများဖန်ဆင်းရှင်၏ဩဇာအာဏာကိုအသုံးပြုခြင်းသို့မဟုတ်ဖော်ထုတ်ပြတာခြင်းပြုလုပ်နိုင်မည်မဟုတ်ပေ။ဖန်ဆင်းရှင်၏ဩဇာအာဏာသည်ပြောင်းလဲ၍မရနိုင်တကယ်သို့ထိခိုက်၍လည်းမရပေ။ဤကျမ်းမိုက်သုံးပိုက်တွင်သင်တို့အဘယ်အရာကိုမြင်သနည်းဖယားသခင်ကသူ၏ဩဇာအာဏာကိုအသုံးပြုသည့်အခြေခံစည်းမျဉ်းတစ်ခုရှိသည်ကိုသင်တို့မြင်ခဲ့ကြသလားဥပမာဖယားသခင်ကလူသားနှင့်အတူဗရိညင်တစ်ခုထူထောင်ရန်အတွက်သတ္တန်တစ်ခုကိုအသုံးပြုခဲ့ပြီးကဘာကိုဖျက်ဆီးရန်အတွက်ရေလွှမ်းမိုးခြင်းကိုမည်သည့်အခါမြနောက်တစ်ခါအသုံးမပြုတော့ဘဲဆိုသည်ကိုလူသားကိုပြောရန်အတွက်တိမ်ထဲတွင်တတ်တန့်ကိုထားခဲ့သည်လူများယနေ့မြင်ရသည့်တတ်တန့်ကဖယားသခင်၏နှုတ်မှပြောခဲ့သည့်တတ်တန့်နှင့်တူသလားယင်းတတ်တန့်၏သဘောတရားနှင့်အထိပ္ပယ်ကပြောင်းလဲသွားသလားပြောင်းလဲမသွားသည်မှာရှုံမားပွေရာမရှိပေ။ဖယားသခင်ကဤအပြုအမူများကိုဆောင်ရွက်ရန်သူဤဩဇာအာဏာကိုအသုံးပြုခဲ့ပြီးလူသားနှင့်သူထူထောင်ခဲ့သည့်ဗတိန်ညင်သည်ယနေ့အထိဆက်လက်တည်ရှိနေပြီးဤဗတိန်ညင်ပြောင်းလဲသည့်အချိန်မှာဖယားသခင်အပေါ်တွင်မူတည်သည်မှာအမှန်ပင်ဖြစ်သည်ဖယားသခင်ကငါဤတတ်တန့်ကိုမိုးတိမ်၌ငါထားဤဟုပြောပြီးသည့်နောက်တွင်ဖယားသခင်သည်ယနေ့အထိဤပရိညင်အရာအမြဲတမ်းပြုမူသည်ဤထဲတွင်အဘယ်အရာကိုသင်တွေ့မြင်သနည်းဖယားသခင်သည်ဩဇာအာဏာနှင့်တကိုးကိုပိုင်ဆိုင်တော်လဲသူသည်သူဤအပြုအမူများအပေါ်တွင်စိတ်ဆက်ပြီးစီကံရှိကဂတိတည်သည်သူဤစိတ်ဆက်သေးကြခြင်းနှင့်သူအပြုအမူဤအခြေခံစည်းမျဉ်းများကဖန်ဆင်းရှင်ဤပုံကံပြမား၍
မယခြင်းနဲ့ဖန်ဆင်းရှင်၏ဩဇာအာဏာကိုကျော်လွန်၍မယခြင်းကိုပြသသည်သူသည်မြင်မာသည့်ဩဇာအာဏာကိုပိုင်ဆိုင်ထားပြီးအရာအလုံးသည်သူ၏အုပ်ဆိုးမှုအောက်တွင်ရှိတော်လေအရာအလုံးကိုအုပ်ဆိုးရန်သူထံတွင်တကောဩဇာရှိတော်လေဖျားသခင်သည်တခါမျသူကိုယ်ရာ၏အစီအစဉ်ကိုထိခိုက်ခြင်းသို့မဟုတ်ဖျက်ဆီးခြင်းမပြုလုပ်ပေသူ၏ဩဇာအာဏာကိုအသုံးပြုသည့်အချိန်တိုင်းတွင်သူ၏အခြေခံစည်းမျဉ်းတို့နှင့်အတိအကျကိုက်ညီပြီးသူ့နှုတ်ကပြောသည့်အရာနောက်ကိုတိကျစွာလိုက်ကသူ့အစီအစဉ်၏အစင့်များနှင့်ရည်ရွယ်ချက်များအတိုင်းလှုပ်ဆောင်သည်ဖျားသခင်အုပ်ဆိုးသည့်အရာအားလုံးသည်လည်းဖျားသခင်၏ဩဇာအာဏာနှင့်အသုံးပြုထားသည့်အခြေခံစည်းမျဉ်းများကိုလိုက်နာကြပြီးညီသည့်လူသားသို့မဟုတ်အရာဝတ္ထုများသူ့ဩဇာအာဏာ၏အစီအစဉ်မှမလွတ်ကင်းတကဲ့သို့သူ၏ဩဇာအာဏာအသုံးပြုထားသည့်အခြေခံစည်းမျဉ်းများကိုသူတို့မပြောင်းလဲနိုင်ပေဆိုသည်ကိုပြောစရာမလိုပေ။ဖျားသခင်၏အမြင်တွင်ကောင်းချီးခံရသည့်သူများသည်သူ၏ဩဇာအာဏာကတည်ဆောင်လာသည့်ကောင်းမွန်သည့်ကံများကိုရရှိကြပြီးချိန်ဆခံရသူများမှာမူဖျားသခင်၏ဩဇာအာဏာကြောင့်သူတို့၏အပြစ်ဒဏ်ကိုခံကြရလိမ့်မည်ဖျားသခင်၏ဩဇာအာဏာ၏စိုးပိုင်မှုအောက်တွင်မည်သည့်လူသားသို့မဟုတ်အရာဝတ္ထုများသူ၏ဩဇာအာဏာတည်ရောက်မှုမှမကင်းလွတ်တကယ်သို့သူ့ဩဇာအာဏာတည်ရောက်မှု၏အခြေခံသဘောတရားများကိုလည်းသူတို့မပြောင်းလဲနိုင်ပေ။ဖန်ဆင်းရှင်၏ဩဇာအာဏာသည်အချက်အလက်များပြောင်းလဲခြင်းအပြင်မပြောင်းလဲနိုင်ပေ။အလားတူပဲသူ၏ဩဇာအာဏာတည်ရောက်မှုရှိသည့်အခြေခံသဘောတရားများသည်လည်းမြည်သည့်အကြောင်းပြချက်နှင့်မျှမပြောင်းလဲပေ။မိုးကောင်းကင်နှင့်မြေကြီးကကြီးစွာသောပြောင်းလဲမှုကိုကြုံတွေ့နိုင်တော်လဲ။ဖန်ဆင်းရှင်၏ဩဇာအာဏာသည်ပြောင်းလဲမည်မဟုတ်ပေ။အရာအလုံးစိတ်သုံးပြောက်ွယ်သွားနိုင်တော်လေဖန်ဆင်းရှင်၏ဩဇာအာဏာသည်ညီသည့်အခါမျှပြောက်ွယ်သွားမည်မဟုတ်ပေဤဒီမှာဖန်ဆင်းရှင်၏ပြောင်းလဲ၍မရသည့်ပုံကံစော်ကား၍မရသည့်ဩဇာအာဏာ၏အနှစ်သာရဖြစ်ပြီးဖန်ဆင်းရှင်၏လုံးဝအတုမရှိခြင်းပင်ဖြစ်သည်